ရန်ကုန်တိုင်းဒေသကြီးတကုံမြို့တစ်ခရိုင်တကုံမြို့တစ်မြောက်ပိုင်းမြို့နယ်တွင်ရမန်နှင့်နက်နက်စင်နာကြီးကပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်း၍လူငယ်စကားဝိုင်းကျင်းပခဲ့တယ်လို့သိရပါတယ်။အဆိုပါလူငယ်စကားဝိုင်းတွင်ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးမင်းလက်ပိုင်ဦးကအဖွဲ့အမားစကားပြောကြားခဲ့ပြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်မြင့်မြင့်ကြီးကလူငယ်စကားဝိုင်းကျင်းပရခြင်းရည်ရွယ်ချက်အားရှင်းလင်းပြောကြားခဲ့ပါတယ်ရှင်။ဆက်လက်ပြီးလူငယ်စကားဝိုင်းကိုလူငယ်နှင့်စာပေလူငယ်နှင့်ယဉ်ကျေးမှုလူငယ်နှင့်နည်းပညာလူငယ်နှင့်ဇာတိတလူငယ်နှင့်အားကစားလူငယ်နှင့်ကျန်းမာရေးအစရှိသောခေါင်းစဉ်6ခုဖြင့်အပြန်အလှန်ဇီးနှီးပြောကြားခဲ့တယ်လို့သိရပါတယ်ရှင်။ဘာလို့ဒီလိုမျိုးလဲဆိုတော့ဒီကစစ်အုပ်ကနေရလာတဲ့ကျွန်တော်တို့ကိုသင်ကျင်ကြည့်ရဲ့ဒီလိုကြည့်ရဲ့ဒီငယ်ကဖြစ်တဲ့သူတို့ကအမှန်တရားတွေဟာကျွန်တော်တွေ့မိတာဘာလို့လဲဆိုတော့ဆက်လက်ပြီးကျောင်းသားကျောင်းသူလေးများဤလူငယ်စကားပိုင်းတွင်ပါဝင်ဆွေးနွေးမှုနှင့်ပတ်သက်လို့ယခုလိုပြောကြားခဲ့ပါတယ်ရှင်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်ထွန်းလက်ထက်ဖြစ်ပါတယ်ကျွန်တော်ကအမှတ်3အခြေခံပညာထက်တန်းကျောင်းမြောက်ဒဂုံမြို့နယ်ရန်ကုန်မြို့ Grade 11 Eager တက္ကသိုလ်ရမှာပညာသင်ကြားနေတဲ့ကျောင်းသားတူဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးပေးမယ့်ခေါင်းစဉ်လေးကတော့လူငယ်နှင့်ယဉ်ကျေးမှုဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်။ကျွန်တော်ဒီယဉ်ကျေးမှုလူငယ်နှင့်ယဉ်ကျေးမှုဆိုတဲ့ခေါင်းစဉ်လေးတွေအတော်ကိုပြင်ဆင်လာခဲ့ရဲ့။အတော်လဲလက်တွေ့ဆန်ဆန်ဒီကလေးကျွန်တော်ကဒီထဲမှာထည့်သွင်းပြီးတော့ပြောကြားသွားမှာဖြစ်ပါတယ်။ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ကပြောကြားသွားမှာကတော့လူငယ်တွေကဘယ်လိုမျိုးယဉ်ကျေးမှုအခြေခံစိတ်ဓာတ်တွေရှိတဲ့ကြောင်းနိုင်ငံတကာနိုင်ငံရဲ့ယဉ်ကျေးမှုကြောက်ကဘယ်လောက်ထိအရေးကြီးကြောင်းပြီးတော့လူတွေကယူသားဖို့စိတ်ဓာတ်ကဘယ်လောက်ထိအရေးကြီးကြောင်းကိုကျွန်တော်ကဒီဆွေးနွေးပွဲလေးမှာပြောပြပြီးတော့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မကဒီမှာတော့ချင်းပညာထက်တန်းကျောင်းဘုရားရှင်ကမှလူတွေ grade 11ဒီမှာပညာသင်ကြားရေးအကြောင်းကိုပြောပါတယ်ကျွန်မဆွေးနွေးရတဲ့ကျောင်းကတော့ပညာနဲ့ဒီလူငယ်နဲ့ဒီပညာအကြောင်းအရာကိုပြောကြားပေးပါတယ်ဒီလူငယ်နဲ့ဒီပညာကိုဒီဆွေးနွေးကြတဲ့အတွက်ကျွန်မတို့ကလည်းအနေနဲ့ကိုယ်ရောပြောင်းပေးပါတယ်အဲ့ဒါမျိုးဆိုတော့ဒီပညာနဲ့ပတ်သက်လို့ငါဒီကိစ္စရဲ့ဒီအခြားသူတွေမှာပုံထက်တယ်များပါတယ်ကျွန်မရဲ့အဆိုပါလူငယ်စကားဝိုင်းအခမ်းအနားတွင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်မြင့်မြင့်၏နှင့်ကျောင်းသားမိဘတအုပ်မှအမတ်တရလက်ဆောင်များပေးအပ်ခဲ့ကြပြီးအထက်ကသုံးကျောင်းမှကျောင်းဝန်ဆရာမကြီးဒေါ်မူမူလှကလည်းယေရှုတင်စကားပြောကြားခဲ့တယ်လို့သိရပါတယ်ရှင်ပြန်ကြိုက်တဲ့ရည်စုံတဲ့ဦးစီးဌာနကဦးဆောင်ပြီးတော့ရေရွအခြေခံများအကြောင်းကြောင့်သားများညပြောတဲ့စာပေနဲ့ခင်ဗျားကခေါင်းစဉ်6ခုရဲ့ခေါင်းစဉ်6ခုနဲ့ပတ်သက်တဲ့လူငယ်တွေဟာဒီခေါင်းစဉ်6ခုကိုဟိုလိုက်နိုင်ချင်းတုံပြောเนาะကောင်းတဲ့အရာတွေလိုက်နိုင်ချင်းတုံပြောကြင့်ကြံဟိုနားထောင်နိုင်အောင်ကြင့်ကြံပြောလိုက်နာနိုင်အောင်ဆိုပြီးဒီရေရွကမှာလာရပြီးချပါပေးတဲ့အတွက်ဒီဒီမှာပြန်ကြိုင်းတဲ့ပြည်သူ့ဦးစီးဌာနရဲ့ဦးစီးမှုဒေါ်မြင့်ကြီးရလည်းသူကကျေးဇူးပြင်ရှင်ကြောင်းပြောကြားနေတဲ့င်းကိုပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနတကုံမြို့တင်မြောက်ပိုင်းမြို့နယ်ရုံးမှာပြီးပို့ထားတာပဲဖြစ်ပါတယ်ရှင်။